ကဲဟိုမှာကြည့်အောင်နော်ဒီလိုဟိုဘက်ရက်ကောကဗမာအကြီးစားအောက်တန်းစားရဲ့လာကြည့်တယ်မှာအင်းနောက်စစ်ကောင်စီရဲ့လောင်ဖြုတ်ချလိုက်ပြီအင်းဟိုမှာလောက်ကင်တက်ကစားနော်ဒီလိုဖင်ပိတ်ကြီးမကောင်ကြီးခြေထားမှာဘီဒီယိုပိုင်းသက်တင်နေတော့ချပြထားတယ်အင်းလောင်ပြီပေါ့ဟိုဘက်ရက်ကောဗမာတွေရတော့ ကဲမကြီးနော်ဒါသူတို့ရဲဘုတ်ကိုယ်တိုင်ရိုက်ထားတဲ့ဗီဒီယိုဖိုင်အဘာဒီအမေလောင်ပြီးဘဝရက်ကဗမာတွေရတော့လောင်ပြီးကဲဒါလုံးဝသူအလံမဖြုတ်ချခင်ရဘုံအင်းကမနိုင်ငံတော်ဝဲမိမထိတ်ကုန်တယ်လေပိုက်ရှိလေမှာဆင်းရဲတော့မကြမေ ကဲဟိုမှာကြည့်နော်အလံဖြုတ်ချလာပြီသူတို့ကဒါကိုကအလံပင်လိုက်ပြီသူတို့ဘဝရကအောက်တန်းစားဘုံမာတွေဖင်ပိတ်ကြီးနေကုန်လာကြီးလို့ဒီမှာဗီဒီယိုပိုင်းတက်တင်နေကွာချပြထားတယ်နော်ဟိုမှာလောက်ကင်ဒါကစားအင်းဟိုမှာဒါကစားဝင်ဒီခုနအကုန်ပြည့်စည်ပဲ ကျွန်တော်ကဘာမှာပူပန်မာရမ်းတည်အထင်ကျိုးသွားပန်းတော့ကျွန်တော်ကတော့တေးချောင်းကျွန်တော်ပြန်နော်ဒီလိုပဲတစ်ခုတည်းမဟုတ်ဒီလိုပဲနှစ်ခုသုံးခုကျွန်တော်ချပြထားတယ်ဒီနားမှာအင်းဟိုမှာနော်သူတို့အလောင်းပြည့်ပြီးတော့ ကျွန်တော်ဆုံးသွားတော့ကျွန်တော်တောင်းတာကြီးဟဲလီကော်ပတာကြီးကျွန်တော်ရှိရောရှိလို့လာခဲ့ပြီညာကောင်းလိုက်တာအာအခုတော့ပြစ်ပြီခင်ဗျာလမ်းပြည့်တယ်ခင်ဗျာကျွန်တော်ဘယ်လိုပြစ်မှမသိဘူးဟုတ်ပါတယ်ခင်ဗျာလမ်းပြည့်နေသေးပဲအဲကဲဘုရားကျွန်တော်တို့တရင်ကောင်းလေးတွေကျွန်တော်မောင်တို့မားတွေမြင်းနေတိုင်းပဲနှင်းစင်ရဲ့ဖြစ်နေရဲ့ဆိုတော့ကခေတ္တကဖော်ပြချက်အရဆိုရင်တော့ဟိုဘက်ရက်က
pocket alone, put her a pillow by the cool level, my pinama, pillow by Tongu, Chapia, her a soroga. We know Lamacana, and I said, your mamma Yanni Pagonom, and Venice, all the error that you know now, ma, to be a little secreted GM and Pillow Pound, that you know, Alo did and Manea Sole, secret and do a Mitazuri about me, don't know Conia Jalago, Lashu, Piabuka, and a deep you, ma, with Tessacani, a Dinka, and Manea Secreti, Monga, where Lisa Conagon Pinny, a chima. We know about Miola and Balonis on Nibiroma. เอ้ยไอ้จองลุละอินเนี่ยไถ่มันเนี่ยญาติซ้าบัวมาเปียวๆชินปုံนี่ตက်ลาเลยสรอกมีนูละงาโลคลักษณะเปียวเลยมีนูส่งมาแล้วไม่ชิวสรอกนอกมาตรุบกะอเล็งญาพามีเนี่ยญาติมาไม่เอาเลยมะเนี่ยบาลงนี่เลยสรอกไตปัวมาอนายาชิเลยตูดาบอดิปีนี่เลยสรอกปิโลพานี่เนี่ยจนเราบลูดิพันธุ์ได้ก็จนเรามาเสร็จพี่รอจิไล่เอาเปียไอ้ออนี่มาจริงๆบงๆอเล็งแต้สิพี่รอวนไล่จ้ะอะลุ ကျင်းကျင်းပုံပုံအလေးတန်းစီပြီးတော့ဝင်လိုက်ကြတယ်အဲ့လိုမျိုးပါဆက်တယ်ဆက်တယ်ဘာသာချလို့နော်ရှင်းတယ်ပြောရတဲ့ကျေးဇူးတင်ပါတယ်ဘာသာချလို့နော်ရှင်းတယ်ပြောရတဲ့ကျေးဇူးတင်ပါတယ်ဘာသာချလို့နော်ရှင်းတယ်ပြောရတဲ့ကျေးဇူးတင်ပါတယ်ဘာသာချလို့နော်ရှင်းတယ်ပြောရတဲ့ကျေးဇူးတင်ပါတယ်ဘာသာချလို့နော်ရှင်းတယ်ပြောရတဲ့ကျေးဇူးတင်ပါတယ်ဘာသာချလို့နော်ရှင်းတယ်ပြောရတဲ့က
ဟဲ့လေးတွေတူနေနဲ့နေရောညပါမနာပါတော့ဒီမိမိရဲ့ဟိုခြေလင်းတက်ဖွဲ့တွေကိုလေချောင်းပြစ်ကူပေးပြီးတော့အကောင်းဆုံးဆွမ်းဆောင်နေလို့ပဲနော်ရရှိတယ်အဲ့တော့ကျွန်တော်မော်မားတွေကိုကျွန်တော်တော်လိုင်းကြီးကိုတွေကိုကျွန်တော်ချန်နယ်ကိုကြည့်နေဆိုရင်ဒီကောင်းရဲ့စောက်ခုတ်ကိုမှတ်ထားပါဘရော့ပါပဲဒီကောင်းရဲ့မျက်ဖက်ကိုမှတ်ထားပါဒီကောင်းပြောသွားရင်တော့ ကျွန်တော်တို့အောက်ကခြေနေသမားရဲ့အကူအညီလုံးနေချိန်မှာသူကအပေါ်ကနေပြီးတော့လင်းနေပြစ်ပေးပြီးတော့အပြင်းမရှိတဲ့ပြည်သူတွေအိုးရင်တွေပျက်စီးတဲ့ကိစ္စတွေကိုလူတွေသိကြတဲ့ကိစ္စတွေကဒီကောင်တရက်ခန့်ဆိုတော့ကဒီကောင်ထိုးချွတ်စွာရတယ်ဆိုတော့ကဘလောက်ထိတော့မှပြည်သူတို့ဘောနှိမ့်ဆက်ပြီးတော့လင်းနေတဲ့ဘုံကျဲကလေးဆိုတော့ကျွန်တော်မျက်နှာတွေကိုလာပြီးတော့စေ့လာတော့ဆက်ပြီးတော့ကျွန်တော်တို့နားထ
Kyaw
Kyaw Myo Min yin bo ma nya la ko yin myaw mai ba no khatsa khatsa ho ma ji no nya so ko yin wan myaw mai ba de ho ma ji o no a lo myo de a ba ta de she de myo ko ya de myo so no di ya de le di ne khon cha de mon shi de eh तू ये गाँव में टांग वाले सूट ऐसे ही आ रहा है। टांग वगैरह यहाँ ही कोई बार है। तू आप रानू सरो नाइंगन नोट वाले लोग भी तो आ रहे हैं। ते तो आ भी। मीबा आ रहे हैं। लोग भी तो आ रहे हैं। नाइंगन टांग वाले तू जी भी ठंड टांग वाले तो खोने जुरे वाले तारे। शीना में याव निले याची जा� อันนี้สุดยอดเลยจ้าลูกพี่เก๋ว่ะเนาะอวัยวะจมูกขึ้นมาช้าเกเรสุดเสกก็တော့ตู่แยกก็มัดตาวินสุดเสกဖြစ်ပါတယ်ရှင်ตู่ตัดตู่ประธานน่ะมาทาเว้ยอืมอะคูลูมีกงทุยารู้ฤณีทาใช่นะมองว่าเว้ยผิดตัวล่ะกูไม่มาไม่มีบาเร่ตํารวจทาตะนี้เตี่ยวชื่อยาล่ะกูกูกูกงมีบาเร่คูลูမျိုးเย้มอสงซาซัวไต่ไข่เคเรชาชิสิติริกูลูสุดเสกดิชิมิญไปได้ด้วยตํารวจ กากวยกงยูเนี่ยแม่นายอยู่เลยจีโร่หมดเนาะชื่ออ่ะเดียวก็เลยโหอันนี้ก็เลยงูร้องมันเมลงเย็นเมลงเนี่ยมันงูท้าล่ะอยู่เออแล้วก็ดีมิ้มมาเลยจีโร่เนาะตะหยอดจาด้วยกงยูบาเลยเนี่ยไม่เอาไหนด้วยกูอัตตะปี้ตัวได้เคสอ่ะนี่โนว่ากงยูเนี่ยสรุปนี่ลงเอาเลยนาละเป็งลงนี่ดูงาเปาะนี่โนมันนาจ้าหน่อยเนาะเออแล้วพี่โนชีแดนสิคุยด้วยเนี่ยมะล่ะนี่โนก็บ้ามาหมูไม่เอาไหนค้านเดียวไม่เอาไหนอเมยอ่ะสรุปชีแดนมันน
ကျွန်တော်ကအကောင်းဆုံးလုပ်ရမယ်ကျွန်တော်အသက်တွေမစရေရတော့ပြီးတော့မင်းတို့အသက်ရှင်နေသည်ဒီမှာတွေထပ်ပြီးတော့မခွင့်ရှိသေးတယ်မင်းတို့မျှော်လင့်ချက်တွေရှိသေးတယ်ဆိုတော့ကမရောက်နိုင်တော့သူတို့မျိုးပဲလုံးပါပဲမင်းတို့ရှေ့တန်းမှာထိုးကျွေးပြီးတော့ရှေ့တန်းမှာမင်းတို့တိတ်လဲတိတ်သွားအောင်သူတော်ဘိုးတွေပါလေကောက်ကဲပေးလိုက်ကောမင်းတို့တိတ်မှာပေးမှာနော်ရှင်နေမရောမင်းတို့တိတ်ပြီးကမှသူအဲ့လိ
တဲ့အထူးသတိထားပါမယ်။ Rico PDF တွေမှာလိန်ပြစ်လက်နက်တွေရောက်နေပါပြီဆိုတဲ့သတင်းထုတ်လေးကိုကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာ။ဒီလောက်ကန်ရလဲဒါပြီးပြီဟိုဆုပ်လိုက်ရဆုပ်လိုက်ရပြီပေါ့နော်။နောက်တစ်ခုကခိုးပန်းလဲဒါ၃ရက်အတွင်းကြာမယ်ဆိုတဲ့သတင်းစကားတွေရနေပါပြီ။ပြီးတော့အဲပြီးတော့ကျွန်တော်တို့သိမကြခင်မှာစိတ်ပူစရာကောင်းတဲ့အခင်းချင်းတစ်ခုရှိပါတယ်။လောစမ်းပါဦး။လွိုက်ကောတတိထားကြဖို့လိုပါတယ်လွိုက်ကောဘာလို့ဆိုတော့စစ်ပွဲတွေကလွိုက်ကောနဲ့ KGB နဲ့ရွှေ့ကြဖို့ပြင်နေပါပြီဒီကောင်ပြောရင်ပြလာတယ်ကျွန်တော်ရွှေ့ပြင်နေပြီလွိုက်ကောနဲ့ KGB နဲ့နေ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 ရတဲ့တနေရာဟာကြီးကြီးမားမားစစ်ပွဲတွေပေါ်ပေါ်လာနေရှိပါတယ်အထူးသဖြင့်လွိုက်ကောကတော့ February 2 လပိုင်း2ရက်နေ့2လပိုင်း2ရက်နေ့ပေါ့နော်2ရက်နေ့ကိုအထူးတတိထားမယ်လို့ကျွန်တော်သတင်းပေးချို့ကပြောပါတယ်အထူးတတိထားမယ်လို့ပြောပါတယ်ဆိုလိုတာကတော့2လပိုင်း2ရက်နေ့ကိုဘာလို့အထူးတတိထားခဲ့လဲဆိုရင်ဟိုဒီလွိုက်ကောမှာရှိတဲ့တချို့ PDF တွေလက်ထဲမှာကြည့်ရ PDF တွေလက်ထဲမှာဒီလေးပြည့်လက်နဲ့ညောင်းနေပြီလို့ကြားပါတယ်။ကျေးဇူးเนาะ။လက်ကြီးတွေတိတ်ကြတာတော့တမရရဟတ်ရင်ဒီလေးတွေကတော့သတိထားရမှာပေါ့ဗျာ။တော်တော်လေးတွေကတော့တိုက်ခိုက်လေးနေမဟုတ်တဲ့ဒီတိတ်ဦးဆောင်လေးတွေတော်တော်သတိထားမှာသဘောရှိတယ်။ဆိုတော့အဲလွိုင်ကောဆိုလို့ရှိရင်လည်းဒါမြို့ပတ်ပတ်လေအကုန်လုံးကဒါကြားပီတီယူလောမို့ထားပြီ။စစ်တပ်ကဓာတ်ကစားဝင်နေရနေပြီးတော့အပြင်တော့သိမထွက်ရတဲ့ဘောရောက်နေ။ဆိုတော့လွိုင်ကောရဲ့ခင်းချင်ရတယ်။အဲဒီတော့ပြန်တွေးကြည့်မယ်ဆိုရင်တော့လွိုင်ကောလည်းစိတ်ပူစရာကောင်းပါတယ်။နှစ်လပိုင်းနှစ်ရက်နေမှာနောက်ဆုံးထားပြီးအရာသိမ့်မယ်ဆိုတော့မျောမှန်းချက်တွေရထားချက်တွေရှိနေတယ်လို့ပြောတယ်။လည်းကြားပါတယ်။တော့လွိုင်ကောအနေနဲ့လည်းသတိထားကြဖို့လိုတယ်။နောက်ကရင်ပြည်နယ်ကလည်းမကြခင်မှာကြားဖြန့်ကောင်းစင်နဲ့တိုက်ပွဲကြီးကြီးတွေပေါ်လာနိုင်ရရှိပါတယ်။ဒီတော့လည်းကရင် KNU ကစောတော်ဒီအုပ်စုတအားစိတ်ပူနေကြတယ်လို့သိရပါတယ်။ဘုံကြီးစောချစ်သူတို့ကိုလည်းတေချာညှိနှိုင်းတိုက်ပွဲပြီးတော့လုပ်တင်လာရေရေဝန်လုပ်ကြဖို့လိုတယ်။စောချစ်သူကတိတ်လို့မကြတော့ဘူးနော်။ကိုကန့်ဥပမာကိုယူပြီးတော့ပြင်ဆင်သင့်ပြီလို့ထင်ပါတယ်။ဟိုဆိုလိုတာကိုကန့်ဥပမာဆိုတာကကျွန်တော်တို့လောက်ကြိုက်ပါသိတဲ့အတိုင်းပဲကြားဖြန့်ကောင်းစင်နဲ့အုံးနဲ့ဝင်ချလာတယ်ဘုံမှုတိကိုပတိနဲ့အုံးတန်းစီပေးလိုက်ရတယ်တင်းကြီးကုန်နဲ့ပန်းပေးလိုက်ရတယ်စသဖြင့်ပေါ့တိုက်ပွဲပြီးဆိုလောက်ကြိုက်ပြီးပေါ့အဲ့လိုပဲဒီကရင်ဟိုကရင်ပြည်နယ်လေးကိုကြားဖြန့်ဆိုကောင်းစင်နဲ့လာမယ်နေကြောင်တက်ပြရာရှိတယ် BGF ပြပါတယ်ညာတို့ဝူဝိုင်လာလောက်ကြိုက်ဖြစ်လာနိုင်တယ်ဖန်ဝရန်တောင်းတာဒီစသဖြင့်ပေါ့ဗျာဘာလီလာမလို့မသိနိုင်ဘူးဒါတွေကကိုကန့်လိုမျိုးဖြစ်မလာဘူးလို့မပြောနိုင်ဘူးပေါ့နော်ဆိုတော့ကရင်ပြည်နယ်အတွက်လည်းတော်တော်စိတ်ပူစရာကောင်းပါတယ်ဆိုတော့ဒီစဲအာရမေဖွဲ့စည်းနေတဲ့ဘလူတွေဒါတွေကိုကိုက်ထွေဖြည့်ရှင်းမလဲတော့ကျွန်တော်လည်းမပြောတတ်တော့ပါဘူးဘာလို့ဆိုတော့ကိုက်ထွေဖြည့်ရှင်းမှုဆိုတာကဒီစဲအာရမေရဲ့လက်ထက်မှာဆိုတော့
Minu yang aku agulah beri so minu apa dia, bahama lulu mian. Mana ya AI jom jadi sabo matu lulu mian ni double ni, wah sewen tu mui mana double ni, perlu biar lain mau hotel lah solo. Minu macam siapa yang kau ini, siapa minu mian ni, ada pini jalan solo, siapa le? Ngah biru pantai ni kau cahaya biru air solo, minu kucing di senja ni rong lalu bengar, wah meja ni bazar kucing mana minu, terus lagi mian ni sila kat tapi ni aje minu, kau ngah mui sosis lain biru biru lain cara minu, tercana jam eh. Atasi ni tu, minum air madu, makan sidir, minum mampu orang jadi sidir, minum mida tu ni piham biru, tukun sidir suroga. So si alam tu ramai lain cawal, jono di nari, tadi orang jenis suro, jono di ni mana bayar ya lo, di biru bayar ni be, asongtar hai tu, jono mau mai le, senjena mu yari melo, jono di ni, jono itu zaman ni be, jadi lina yang anai gunji mahve, nauta biru bayar debo ni, jono mau mai le, semua ko, debo ko cuci nazen, atongo kamu jono, piham lagi bang, di ni boleh terlalu baik, bye bye, see you, next video. We'll be right back.